အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ unbox လုပ်မဲ့ဖနက်ကတော့ Off-White နဲ့ Nike Dunk Low တို့ collab လုပ်ထားတဲ့ Lot 50 ရဲ့က Lot number 49ဖြစ်ပါတယ်ဒီဖနက်ကို unbox လုပ်လို့ရအောင် support လုပ်ပေးတဲ့ page ကတော့ High Up ဖြစ်ပါတယ်ဘူးအပြင်ဘက်ကအကွက်90မှာ49ကိုမှန်ကြည့်ချစ်တာပါတယ်ဒီ Lot 50ဘူးတွေအကုန်လုံးကသူ့ဒီဇိုင်းနဲ့တူလာတဲ့ပုံစံမျိုးပေါ့နော် retail ဈေးအနေနဲ့ရန်22,000ရှိပြီးတော့ဒီ Lot 49က resale ဈေးမှာတော့ရန်4,000ခွဲဝန်းကျင်မှာရှိပါတယ်ဒီဖနက်ကို sneaker တန်းကနေပြီးတော့ဝယ်ခဲ့တာဖြစ်ပါတယ်Lot 49ရဲ့ colorway က natural green နဲ့ white ပေါ်မှာ base လုပ်ထားတာဖြစ်ပါတယ်ဒီ off-white zip tab မှာလည်း4950ဆိုတဲ့ဟာကိုဒီ print လုပ်ထားပါတယ်ဒီဖနှောင်းသားမှာ4950အသားတစ်စိတ်ကလေးထည့်ထားပါတယ်ဖနှက်မှာသုံးထားတဲ့ material ကတော့ Lot 48နဲ့တူပါတယ်လေသာနဲ့ canvas ကိုသုံးထားတာဖြစ်ပါတယ်ဖနက်ရဲ့ရှာမှာ material 3မျိုးသုံးထားပြီးတယ် foam ရယ် canvas ရယ် leather ရယ်ဖြစ်ပါတယ်အတွင်း liner ကိုလည်း leather သုံးထားပါတယ်ဖနက်အတွင်း insole မှာသူ off-white logo ထည့်ထားပါတယ်โอเคအားလုံးကိုကျေးဇူးတင်ပါတယ်